มิงลาวาชิจมังกาดีจุไลมาทีบีบียมีแต่ใจน่าสงยาชีทาร์เรตุรินิโกดิสเซบีมาบะมีมานังกันตุรินิกบ้าตุรินิเนตูอาดาตุรินิโกเลชูดาจามาพิปาริชิยังคนเอียรีไดน์ตุรินิโกปีส่วนนี้เรวิบีมอโตยินิกาเยนซิการีอิงอัตลิซาลาวทีมีแต่ลาลูคีดวาร์ติดากันเอขัดจงเนียร์เอลูติดากันคีดวาร์ติซิการีตียาบาริสัตว์ที่เซนอนิมีแต่ลาลาจายังคนทุกคนเอียร์มาอุบินใจเล็บพยาบงบุกเลี้ยมยูเรโกปีส่วนนี้เรการีมาเยสิกาซีเรียมีแต่ลาดลูปีเซเรเยสิเอเลย้อนเนลาลาจาวตัวลายเอกเข็นเอเลโลติดากันนิกาเปียวบาริกบิลมาเยสิกาทายงดคงโกเจ้าต้องนั่งอายาการเอกุเจ้าต้องเวทีปีนียาบีปีซีเรเลตินชาลมขันอบุลขีเดริสิกาเนตียาบาริลงจอยตินชาทาราจาวเวบีเฮนิกาขีเดริเยปีซีเรโกลมขันเมต้องมันจาวเปียวสบาริတကားလန်ကိုချက်တသောင်းဝင်းကျင်ကနေ2000ကျော်ထိမြင့်တက်နေတဲ့73စီစင်းလုံးနေနဲ့လမ်းကြီးကိတ်ကြီးတွေမှာလည်းအရင်ကထက်ပိုမိုပေးဆောင်နေရတာကြောင့်အခုလိုရင်စီကစေးတွေတိုးမြင့်ကောက်ခံနေရတာဖြစ်ပြီး73စီကိုအကန့်အသတ်နဲ့ဝယ်ယူနေရလို့ရင်ချိန်တွေပါရော့ပြီးပြေးဆွဲနေရတယ်လို့ရင်လိုက်တာဝန်ကတူက DPP ကိုပြောဆိုပါတယ်ရှင်။မြန်မာနိုင်ငံမှာတိုက်ပွဲအချိန်ကြာလာတဲ့အတူနေရစွန့်ခွာထွက်ပြေးသူအရေအတွက်တစ်နေ့တခြားပိုများပြလာပြီးစားနေရိတ်ခါမလုံလောက်တော့တဲ့အချက်တဲဖြစ်လာနိုင်တဲ့အခြေအနေရှိနေပါတယ်။ဒီတင်းကိုတော့သူတာချမ်းသာပေးပို့ထားပါရဲ့ရှင်။ကျွန်တော်စုံစုံစရာဘာမှမရှိတော့ပါဘူးကြာ။ကျွန်တော်အိမ်လည်းမရှိတော့နေရာလည်းမရှိတော့စားစရာလည်းမရှိတော့ပါဘူး။2021ဆေးရနာသိမှုကစတင်ခဲ့တဲ့မြန်မာပြည်တွင်းပြည်ပခါတွေကြောင့်ကုန်စည်နှုန်းတွေအဆမတန်တက်နေပြီးစားနပ်ရိက္ခာမလုံလောက်တဲ့အခက်အခဲကိုပြည်သူတွေရင်ဆိုင်နေရတာပါ။အာဏာမသိခင်ကိုဗစ်ကာလမှာကလေးကလုံးလမဲ့ပြဿနာ၊စက်ရုံအလုပ်ရုံတွေရပ်နားရတာကြောင့်စားတောက်ကွန်ထရိုးလုပ်ငန်းတွေပုံမှန်မလည်ပတ်နိုင်ခဲ့တာတွေကြောင့်ကုန်စည်နှုန်းကြီးမြင့်တဲ့ဒဏ်ကိုပြည်သူတွေရင်ဆိုင်ခဲ့ရပါတယ်။ကမ္ဘာစားနပ်ရိက္ခာဖွဲ့ WFP ရဲ့2023ထုတ်ပြန်ကြမှာမြန်မာပြည်သူ3ယောက်မှ1ယောက်ဟာစားနပ်ရိက္ခာမလုံလောက်တဲ့ပြဿနာနဲ့ရင်ဆိုင်နေရတယ်လို့ဖော်ပြခဲ့ပြီးခန့်မှန်းလူဦးရေ56တန်းမှ15တန်းကျော်ဟာဒီအချက်တဲထဲမှာပိတ်မိနေတာဖြစ်ပါတယ်။အာဏာမသိခင်ကငွေကြေး2000တန်းစံတပြီဟာလက်ရှိချိန်မှာငွေကြေး9000ကျော်6000နီးပါးဈေးရှိနေတာဖြစ်ပါတယ်။အရင်တော့ကကုန်စည်နှုန်းက2500ကျော်အခုကတော့5000လောက်ဖြစ်တယ်ကိုဟုတ်ချမ်းကြီးဒီတပိတ်တောင်5000ကျုပ်တလုံးကို400အဲ့လောက်ပြီးတော့ဖြစ်ပါတယ်ကိုဆိုင်တော့ကကျွန်တော်တို့ဒီနီးဆက်ရရွာလေးတွေကသမင်းတုပ်ပါညာပို့တာပို့ကြတာပေါ့သူကျော်အိမ်တွေတော့အိမ်တွေကချက်ကြီးရပါလို့ပေါ့အခုဒီရက်ကြီးတော့ဗလန်းနေပါတယ်ပိတ်ထားတယ်ဆိုရိတ်ခါကတော့ပြက်သွားပြီစိတ်ခါပြက်တယ်ဆိုတာလည်းအရေးရှိစားဖို့တော့ကိုပြက်တာမျိုးပေါ့နော်လောလောတဲ့အချိန်ကတော့စားဖို့ပြက်တဲ့အနေအထားမျိုးမရှိသေးဘူးကွာကဘာရည်ဒီဆိုပေမဲ့ဟိုကဘာကသဘောကမချော်တယ်ပေါ့နော်မချော်သေးတော့တလားသာတော့ကစီတင်နေလောက်ထားနိုင်မှာရပါဘူး။နောက်လူတွေအကုန်လုံးကဘာကြီးရိတ်သိမ်းပြီးလို့ဖြွေနေပြီးတော့သူတို့ကြီးကအလူခံပြီးတော့စစ်ဆောင်နေပြီးအလူဝင်ရတာတွေတော့ရှိတာပေါ့ကမ္ဘာစားနပ်ရိက္ခာဖွဲ့ WFP ရဲ့ဖော်ပြချက်အရမြန်မာနိုင်ငံမှာစားနပ်ရိက္ခာမလုံလောက်တဲ့ပြဿနာဖြစ်လာတဲ့အကြောင်းရင်းတွေကတော့စစ်ရေးပြဿနာဇက်တိုက်ဖြစ်ပွားနေတာနေရစွန့်ခွာပြောင်းရွှေ့တဲ့လူဦးရေတိုးလာတာကျန်းငွေတန်ဖိုးကျဆင်းပြီး73စီစဉ်မြင့်တက်တာအခြေခံစားသောက်ကုန်စည်နှုန်းမြင့်တက်လာတာနှစ်နှစ်ဆက်တိုက်စိုက်ပျိုးရာသီတွေမှာကောင်းကောင်းမဆိုင်နိုင်ခဲ့တာဆန်ဆက်စီဆက်တွေနဲ့စားနပ်ရိက္ခာထုတ်လုပ်တဲ့အခြေခံအဆောက်အုံတွေပျက်စီးဆုံးရှုံးခဲ့တာလမ်းပန်းဆက်သွယ်ရပ်တန့်ပြီးကုန်စည်စီးဆင်းမှုအားနည်းတာထုတ်ကုန်စည်မြင့်တက်ပြီးလေယာဉ်သွင်းအားစုစိတ်မတက်နိုင်တာစတဲ့အချက်တွေကြောင့်ဖြစ်ပါတယ်ကုန်စည်စီးဆင်းမှုတွေကတော့ပြောရရင်တော့ကမောက်ကမပေါ့လုပ်ငန်းရှင်တွေကတော့နိုင်ငံတော်တွေမှာကတက္ကသိုလ်ကိတ်ဆိုလို့ရင်တက္ကသိုလ်ကိတ်ကတောင်းတာပေးရတယ်ပီဒီအက်ကိတ်ဆိုလို့ရင်လည်းပီဒီအက်နဲ့အဆင့်တရောင်းပြူရာတက်တာတွေလောက်ရတယ်သိတဲ့အတိုင်းပေါ့ဗျာခေတ်ဆက်ဆက်တော့လုပ်ငန်းရှင်ဆိုတော့လုပ်ငန်းဖြစ်ရေးသွားခြင်းတဲ့နေရာပို့ခြင်းတဲ့နေရာပစ္စည်းရောက်ဖို့အဓိကဆိုတဲ့ပုံစံမျိုးနဲ့တော့သူတို့ဖြတ်တန်းနေကြတယ်လို့ပြီးရတာပေါ့2021-22ဘဏ္ဍာနှစ်မှာနိုင်ငံရဲ့ GDP ဟာ16ရာခိုင်နှုန်းအထိကျဆင်းခဲ့ပြီးအလုပ်ကိုင်မောင်းတသန်းကျော်ဆုံးရှုံးခဲ့တယ်လို့2022ကမ္ဘာ့ဘဏ်အစည်းအဝေးခန်းစာမှာဖော်ပြခဲ့ပြီးဆင်းရဲနွမ်းပါးတဲ့အခြေအနေကိုရောက်သွားတဲ့လူကြီးဟာ COVID-19 မတိုင်ခင်ကာလကထက်နှစ်ဆကျော်တိုးပွားခဲ့တယ်လို့ဆိုပါတယ်။ COVID ကာလကစပြီးနေဆက်ကုန်သွယ်ရေးလမ်းတွေပိတ်ဆို့တာကြောင့်အထာမခံတဲ့စိုက်ပျိုးသီးနှံတွေပျက်စီးဆုံးရှုံးတာကစပြီးအနာသိမ်းပြီးနောက်လေယာဉ်ထွက်ကုန်တဲ့လုပ်ငန်းသုံးပစ္စည်းတွေဆန်ဆက်စီဆက်တွေမိရှုဖြစ်စီခံရတဲ့အခြေဆိုးရတဲ့အခြေအနေကိုစိုက်ပျိုးရေးလောက်ကန်တဲ့အခြေခံပြည်သူတွေရင်ဆိုင်ခဲ့ရပါတယ်။ရော့နယ်လာတဲ့ဝင်ငွေနဲ့မြင့်တက်လာတဲ့ကုန်စည်နှုန်းပမာဏမမျှတမှုဟာပြည်သူတွေကိုပိုပြီးဆင်းရဲကျက်တဲ့အခြေအနေကိုဆက်ရောက်စေခဲ့တာဖြစ်ပါတယ်။ဒေါ်လာကြီးကိုကြည့်မယ်ဆိုရင်တော့အရှင်ဟုန်နဲ့တွားနေတယ်။ဒါပေမဲ့လူမှုတောက်တိုင်နဲ့လူနေမှုပွားလို့ကြည့်မယ်ဆိုရင်မြင့်မဲ့ဆက်တူကိုအချင်းမရိရောက်တွားနေတဲ့အခြေအနေတိုင်းရှိတယ်။ဒါပေမဲ့အခုချိန်နောက်တန်းမှာပညာရေးရတဲ့လောကစံမရေးရတဲ့လောကစာနာရေးကလူသားချင်းစာနာမှုဆက်ရတဲ့လောကကိုယ်ညီရင်းနဲ့ဒီလိုလိုဆူဆီးထားနိုင်ဖို့ခြေဆက်ထားနိုင်ဖို့လိုမယ်ခြင်းနဲ့
ပြည်သူတွေမှာလူသားဆန္ဒအကူအညီတွေရဖို့အရေးပေါ်အခြေအနေဖြစ်ခဲ့ပေမဲ့ကုလပါဝင်နိုင်ငံတကာအဖွဲ့အစည်းတွေကစစ်ကောင်စီနဲ့ညှိနှိုင်းပြီးထောက်ပံ့ရေးလုပ်ဖို့ဘက်ကိုပဲအားတန်းနေတာပါ။အခက်အခဲဖြစ်နေတဲ့ပြည်သူတွေစီကိုလိုအပ်တဲ့အကူအညီတွေလက်ရှိအချိန်ကြီးရောက်မလာသေးတဲ့အတွက်နိုင်ငံတကာကထောက်ပံ့တဲ့တန်းတဲ့ချီတဲ့ဒေါ်လာတွေဟာ KNY ပြည်သူတွေအတွက်တော့ဘာမှအကျိုးမဖြစ်ထွန်းခဲ့ဘူးလို့ဒေသခံလူခွင့်ရေးလှုပ်ရှားသူတွေကပြောပါတယ်။အားများစုကတိုင်းတန်းလေးနဲ့ကန်အေရီးယားတွေနောက်ပြီးတော့မှကွန်လိုင်းအင်အားစုတွေရဲ့နေနေထဲမှာရောက်နေတဲ့အတွက်ကြောင့်မို့စစ်ကောင်စီကနေဘလို့ပြောပြောပေါ့နော်ဝင်ရနိုင်တဲ့အခြေအနေရှိတဲ့အတွက်ကြောင့်မို့နေနိုင်လို့လည်းအဆင်ပြေမဲ့အခြေအနေရှိတဲ့အတွက်ကြောင့်မို့ယူရိုကျန်ဆက်ကမ္ဘာကူညီရတော့ကျွန်တော်ကီနီဒီနေအတွက်ကတော့ဒါမှတစုံတရာတူဖြစ်တွေ့စနေမှာမဟုတ်ပါနော်ဆိုတော့ကျွန်တော်မှတ်ချက်ပြချင်ပါတယ်ဖြစ်ပေါ်နေတဲ့စည်ရင်မတည်နိုင်မှုတွေနဲ့မလုံခြုံမှုတွေကြောင့်နိုင်ငံတော်အခက်အခဲဖြစ်နေတဲ့သူတွေကိုအကူအညီပေးနိုင်ဖို့အချက်လက်တွေကိန်းဂဏန်စည်ရင်စရာတွေကိုကောက်ယူနိုင်မှုတောင်အခက်အခဲဖြစ်နေတာပါပြည်သူတွေဟာလက်ထက်မှာပတ်စံရှိရင်တောင်လိုအပ်တာကိုလိုတဲ့အချိန်မှာဝယ်နိုင်မှုအခက်အခဲနေတာလည်းဖြစ်ပါတယ်ပြန်လည်တိဆောက်တဲ့အချိန်မှာလိုအပ်တဲ့ချက်တွေကိုလုပ်ဖို့အတွက်ကျွန်တော်တွေစပြီးတော့စဉ်းစားစီစဉ်ဆောင်ရွက်နေကြတယ်လောလောဆယ်မှာစားနေတဲ့အခါမလုံလောက်တာကြုံတွေ့နေရတဲ့ပြည်သူလူထုတွေကိုကျွန်တော် NUG အမျိုးသားညီညွတ်ရေးအစိုးရကနေပြီးတော့လိုအပ်ချက်တွေစားနေရခါတွေကိုထောက်ပံ့ကူညီပေးနေတယ်နိုင်ငံတကာအဖွဲ့အစည်းတွေကိုလည်းအစီရင်ခံစာတွေပေးတယ်အကူအညီတောင်းတယ်စားနေတဲ့အခါဝေတဲ့ logistic ကိုလည်းညှိနှိုင်းဆောင်ရွက်ပေးဖို့အစီအသေးရှိတယ်ညှိနှိုင်းဆောင်ရွက်ပေးနေတာလည်းရှိပါတယ်အဲလိုနိုင်ငံသားတွေရပ်ဖက်အဖွဲ့အစည်းတွေဒေသခံအဖွဲ့အစည်းတွေနဲ့ပူးတွဲပြီးတော့ဆောင်ရွက်ပေးနေတယ်လူထုရဲ့လိုအပ်ချက်တွေကိုဖြစ်စည်းပေးဖို့အတွက်တက်နိုင်ဆုံးကြိုးပမ်းဆောင်ရွက်ပေးနေတယ်ဆိုတာပြောကြချင်ပါတယ်နိုင်ငံတကာပြည်သူတွေကိုအကူအညီပေးနေတဲ့ကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ကိုယ်တိုင်ကလည်းကမ္ဘာတဝန်းနိုင်ငံရေးစစ်ရေးပြဿနာတွေကြောင့်စားနပ်ရိက္ခာလိုအပ်ချက်တနည်းတစ်ခြားမြင့်မားလာတာနဲ့အတူရမုံငွေမလုံလောက်တဲ့ပြဿနာကိုရင်ဆိုင်နေရပါတယ်။ WFP ဟာလာမယ့်6လအတွင်းမြန်မာပြည်သူတွေကိုထောက်ပံ့ဖို့အတွက်လိုအပ်တဲ့ရမုံငွေရဲ့59ရာခိုင်နှုန်းပဲလက်ဝယ်မှာရှိနေပြီးရှေ့ဆက်လုပ်ငန်းတွေကိုစီမံခန့်ခွဲဖို့အခက်အခဲဖြစ်နေတယ်လို့သူတို့ရဲ့အစိုးရခံစားမှဖော်ပြထားပါတယ်။ကျွန်တော်သုဒ္ဓချမ်းသာပါဒီပီရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါည၈နာရီမှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးပါဦးမယ်ကျွန်မကတော့ဒီဂျူလိုင်မှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်